ကဲအနေနဲ့ရဲကရွှေစကားငွေစကားမိတ်ဆွေအားလုံးရောကျွန်တော်ရဲ့ဗီဒင်ပရိသတ်စာဖတ်ပရိသတ်ကာတွန်းပရိသတ်အားလုံးရောကိုယ်စိတ်နှပြချမ်းမာတဲ့ချမ်းမာအောင်ချမ်းသာတဲ့ချမ်းသာအောင်ဆွမ်းဆောင်လုပ်နိုင်ကြပါစေ။ကံဉဏ်ဝိရိယသုံးချက်လုံးအကောင်အောင်လဲချုပ်ပါလုပ်နိုင်ကြပါစေခင်ဗျာ။ကဲဒီညချုပ်ပရိသတ်များလည်းမျှော်လင့်နေတဲ့ဂမ်ဘီယာလက်ဆောင်လေးတစ်ခုလိုရင်းကိုရှင်းကျွန်တော်ပြောပါမယ်။အခုကိုဗစ်ကြောင့်အလုပ်တွေရပ်ကုန်တာတွေဆိုင်ကုန်တာတွေလူလျှော့တာတွေဆိုတာမျိုးဖြစ်တတ်တယ်။ဟလာပြည်တွင်းမှာရင်မကဟိုးပြည်ပတွေရဝေးတွေမှာလည်းဖြစ်ကြတယ်ပေါ့ကဲကို့ဆွေမျိုးကို့မိတ်ဆွေကို့ဆွေမျိုးပေါ့ကို့မိသားစုအတိုင်းဝိုင်းနေရကို့မိသားစုတွေရဟိုးတရတကြီးနိုင်ငံရခြားတို့ရဝေးတို့မှာအလုတ်သွားလုပ်ရင်းနဲ့အဲ့ဒီမှာအလုတ်တိုင်းအဆင်မပြေဘူးအထင်းငေါဖြစ်တယ်လူလျှော့ခံလို့လူလျှော့ခံတဲ့မှာများပါမလားစသဖြင့်ပေါ့နော်ဟိုမှာအလုတ်နဲ့ပတ်သက်ပြီးစိုးရင်ကြောင်းကြတာမျိုးဖြစ်ရင်ကျတို့ဘာမင်းနေကပင်ပေးသွားတယ်နေ့တစ်ခုကတော့ကို့အိမ်လူအိမ်သားတွေကတယောက်ယောက်ကလေးပြလူကြီးဖြစ်ဖြစ်ခြေောက်တွေမှာလိုက်ကြည့်ခြေောက်တွေမှာအနာလေးတစ်ခုခုရှိတတ်တယ်ပေါ့နော်ကဲတေးတေးကြီးကြီးပေါ့ဗျာဟိုချင်ကိုက်လို့ရားလို့ကုတ်လိုက်တော့အဆင်းချောင်းထင်ပြီးတွေးဆို့သွားတာလေးပဲဖြစ်ဖြစ်ပေါ့နော်အဲ့ဒါလို့အနာလေးရှိမရှိကြည့်ပြီးတော့တရင်သာဆက်ကိုတလက်မှပတ်လိုက်တော့ပေါ့ထရီကန်ပုံစံလေးဖြစ်အောင်ဖြဲလိုက်ဒါမှမဟုတ်ကတ်ကြီးနဲ့ညှက်လိုက်ထရီကန်ပုံစံလေးတရင်သာဆက်ကိုညှက်မယ်ကတ်ကြီးနဲ့ညှက်မယ်ဖြဲမယ်အဲ့ဒါတွေးလေးစတိလေးဆွတ်ပြီးတော့အခုနခြေောက်မှာရှိတဲ့ကို့အိမ်သူအိမ်သားတွေကပေါ့နော်ခြေောက်မှာရှိတဲ့အနာမှာအဲ့ဒါလေးကတ်ရင်းနဲ့ဩဘယ်နိုင်ငံမှာရောက်နေတဲ့ဘယ်ရဝိပံဘယ်အလုပ်ဝင်လုပ်နေတဲ့ဘာနေသားသမီးမောင်မသူမတ်မသူအလုပ်ကိုင်းနဲ့ပတ်သက်ပြီးတော့အဆင်ပြေသွားပါသည်ချောမွေ့သွားပါသည်အလုပ်နဲ့ပတ်သက်ပြီးအထင်ကုန်ပြီးပျောက်ပါသည်ဆိုပြီးဆူတောင်းလိုက်ပါတဲ့အဲ့တော့တရေစာလေးဒရိကံပုံစံလေးတလက်မပတ်လိုက်လို့ညံ့တရွေးလေးနဲ့ခြေောက်မှာရှိတဲ့အနာကိုကတ်ရင်းဆူတောင်းလိုက်ပါအဲ့ဒါလေးဒရိယာတိုင်းနှစ်ခါသုံးခါလေးငါးခြောက်ခါလုပ်နေပေါ့ဗျာအဲ့တော့ဘာဆိုင်တယ်လို့မမင်းနဲ့ဒီကအဲ့ဒါလုပ်ရင်ဟိုရဝေးမှာကို့မိသားစုတိုင်ဝိုင်းတွေကအလုပ်နဲ့ပတ်သက်ပြီးအဆင်မပြေအထင်ကောင်ဖြစ်နေတဲ့သူမှာအခြေအနေခွလန်းကောင်းများပေါ်ပေါက်စေပါလိမ့်မယ်တဲ့ခင်ဗျာကဲအဲ့ဒါအရေးကြုံနေတဲ့မိတ်ဆွေများကြုံရင်ကြုံသလိုအဲ့ဒါလေးအသုံးချပြီးတော့ကိုစိတ်နဲ့ပြကြမှာချမ်းသာတော်မူနိုင်ကြပါစေ။